ဒီဆောက်ကလေးနာမည်ကတော့စတီလို့ခေါ်ပါတယ်။ तू ကတခြားသူတွေလိုမျိုးဖုံးလေးပုတ်တစ်တော်လေးကြည့်ပြီးတော့အချိန်ဖြုံးရတာထက်မြေကြီးထဲမှာမိုင်းတွင်းတူးရတာကိုအသေးလဲဝါသနာပါတဲ့ကောင်လေးတစ်ယောက်ပါ။ဒါပေမဲ့ကန်ဆိုးကျင်တော့သူ့အဖိုးကဟဲ့ကောင်မတူးနဲ့အန်ရယ်များတယ်ဖုံပေးတယ်ကွ။အဝတ်လျှော်ရခတ်တယ်မင်းအမေကအိုမိုသုံးတာမဟုတ်ဘူးဆိုပြီးတော့မြင်တိုင်းစူပူချိန်မောင်းတာကိုခဏခဏခံရပါတယ်။ဒီလိုနဲ့သူဝါသနာပါတဲ့အလုပ်ကိုငါဘွားကတော့အဖိုးကြီးအောင်ဇက်သိမ်းပါပြီဆိုပြီးတော့တစ်စစ်ချိုးခောက်သိမ်းထားလိုက်ရပါတယ်။နောက်ပြီးသူမကြိုက်တဲ့တကားလက်ကင်ရောင်းရတဲ့အလုပ်ကိုငချက်ကြီးတက်ပြီးတော့လုပ်နေရပါတယ်။ဒါကြောင့် तू ကညီးငွေလုံးလုံးသေတော့မလို့ဖြစ်နေတာပေါ့။တနေ့မှာတော့စတီဖာငါဝါသနာပါတဲ့အလုပ်ကိုဘယ်အဖိုးကြီးမှတားလို့မရဘူးဆိုပြီးတော့စိတ်ပိုင်းဖြက်ကသူငငယ်ကဝါသနာပါတဲ့မိုင်းတွင်းတူးတဲ့အလုပ်ကိုပြန်လုပ်ဖို့အတွက်မိုင်းတွင်းသားလေးကိုရောက်လာခဲ့ပါတယ်။ဒါပေမဲ့မိုင်းတွင်းတူးနေတဲ့အဖိုးကြီးကအခုထိမသေးသေးပဲအသက်ရှင်နေတာကိုမြင်တော့စတီဖ်ခင်ဗျာငါနရင်အုတ်ခံရတော့မှာပဲဆိုပြီးတော့ခြေပြားလက်ပြားတွေပါအေးသွားခဲ့ပါတယ်။ဒါပေမဲ့အဖိုးကြီးကအသက်တော်ကြီးနေပြီဆိုတော့စတီဖ်ကအตาအရာလေးပဲခြေတန်လုံးလုံးနဲ့မိုင်းတွင်းထဲကိုဝင်သွားနိုင်ခဲ့ပါတယ်။ဒီလိုနဲ့တူးနေရင်နဲ့တနေ့မှာတော့ထူးဆန်းပြီးတောက်ပနေတဲ့ပစ္စည်းနှစ်ခုကိုရှာတွေ့သွားခဲ့ပါတယ်။အဲ့ဒီပစ္စည်းနှစ်ခုကိုဘာကြီးလဲတက်ခဲလားကြောက်ခဲလားဆိုပြီးတော့ကလိရင်နဲ့ပေါင်းဆက်လိုက်တဲ့အခါမှာတော့ပေါ်တယ်တစ်ခုဝုန်းဆိုပြီးတော့ပွင့်လာပြီး overwall လို့ခေါ်တဲ့ Minecraft ကဘာကြီးကိုရောက်သွားပါတော့တယ်ဒီနေရာက Steve အတွက်တော့နိဗ္ဗာန်ပုံမှာပဲအရန်လှပတဲ့အပြင်အရာအားလုံးကကုဘတုံးနေနဲ့လှုပ်ထားတာကြောင့် Steve ခမရပါဇက်အဟောင်းသားနဲ့တအံတအောဖြစ်နေရပါတယ်ဒီလိုနဲ့လှုပ်ချင်တိုင်းလှုပ်လွတ်လပ်နေလို့ရတဲ့ကဘာထဲမှာသူ့စိတ်ကြိုက်အိမ်တွေကိုစဆောက်ပါတော့တယ်ပထမဦးဆုံးအိမ်ကိုတော့မြေကြီးတွေနဲ့ဆောက်ပြီးတော့နောက်ထပ်တဲ့အိမ်ကိုတော့တိုးမိုးတွေနဲ့ဆောက်လိုက်ပါတယ်ဒါပေမဲ့ညဘက်ရောက်တဲ့အခါမှာတော့သူမသိသေးတဲ့ဒီကဘာရဲ့အမောင်ဘတ်ချက်ကရောက်လာပါတော့တယ်နေကင်းဘက်မှာအေးဆေးဆေးနဲ့တသားအရာရှိပေမဲ့ညဘက်ရောက်ဝင်တော့ပတ်ဝန်းကျင်ကိုလိုက်နောက်ရှက်တဲ့ဇွန်မီတွေကပေါ်ထွက်လာပါတယ်မနက်ခင်းရောက်လာတဲ့အခါမှာတော့အရာအားလုံးကပုံမှန်ပြန်ဖြစ်သွားပြီးတော့သူ့အိမ်ရှိမှာဒေါသတကြီးနဲ့စောင့်ကြည့်နေတဲ့မြေခွေးတစ်ကောင်ရောက်လာပါတယ်ဒါပေမဲ့စတီကအမင်းနဲ့ဗိုက်စာနေပါပဲဆိုပြီးတော့ကြက်ရိုးတစ်ချောင်းချကျွေးလိုက်ပါတယ်အဲ့ဒီအချိန်မှာမြေခွေးကရံမမူတော့ဘဲနဲ့စတီကိုသူ့တခင်အဖြစ်သဘောထားပြီးတော့အဲ့ဒီမြေခွေးကိုဒန်နစ်ဆိုပြီးတော့နာမည်ပေးထားလိုက်ပါတယ်ဒီလိုနဲ့လူနဲ့မြေခွေးနှစ်ယောက်သားတန်ရောစင်တွေဖြစ်လာကြပြီးတော့စတီကသူ့ကိုယ်ပိုင်ကဘာလေးထဲမှာ4000တုံးကစားကွင်းကြီးကိုတော့မှတိဆောက်ထားလိုက်ပါသေးတယ်နှစ်တွေကြာလာပြီးတော့ဒီနေ့မှာတော့စတီဖာထူးထူးဆန်းဆန်းနေရာတစ်ခုနာကိုရောက်လာပါတယ်တစ်တာတွေကနေမိခတ်ကြောက်ကိုတုံးလိုက်တဲ့အခါမှာထူးထူးခြားခြားခရမ်းရောင်ပေါ်တယ်ကြီးတစ်ခုဝုန်းဆိုပွင့်လာပါတယ်အဲ့ဒီပေါ်တယ်ကိုတော့နေတာပေါ်တယ်လို့ခေါ်ပြီးတော့ငရဲတကားဝါလို့လူသိများပါတယ်အဲ့ဒီနေရာကိုစတီဖ်ရောက်လာတော့အရာအလုံးကချော်ရည်တွေနဲ့ပြည့်နှက်နေပြီးတော့လူလိုလမ်းလျှောက်တက်တဲ့ဝက်တွေကရွှေတုံးတွေကိုယူယူမူလိုက်ရှာနေကြပါတယ်ဒီငရဲလိုမျိုးနေတာမှာကြောက်စရာကောင်းတဲ့ဝက်တွေကိုထိန်းချုပ်ထားတဲ့သူတယောက်လည်းရှိပါတယ်သူကတော့မာလင်ကိုရှာဖြစ်ပြီးတော့Steve ကိုတွေ့ချင်းမှာပဲဖမ်းထားလိုက်ဆိုပြီးတော့ Steve နဲ့ခွေးကိုဖမ်းဖို့အတွက်အမိန့်ပေးလိုက်ပါတယ် Steve ကတော့ဒီအပြာရောင်ကုဘတုံးလေးကိုပေးမယ်ဆိုရင်ငါတို့နှစ်ယောက်လုံးကိုလှုပ်ပေးဖို့ပြောပေမဲ့ဝက်မယ်တော်ကတော့ဟင်းကုဘတုံးကိုလည်းယူမယ်နင်တို့ကိုလည်းထောင်ထဲထည့်မယ်ဆိုပြီးတော့လက်မခံမဲ့နှစ်ယောက်လုံးကိုထောင်ထဲထည့်လိုက်ပါတယ်ဝက်မယ်တော်ကဒီအပြာရောင်ကုဘတုံးကိုဘယ်လိုနေရာမှာကောင်းကောင်းအသုံးချရမလဲဆိုတာသိတဲ့အတွက်လက်အောင်ငယ်သားတွေကိုခိုင်းပြီးတော့ Minecraft ကဘာမှာရှိတဲ့ရွှေတွေအားလုံးကိုသိမ်းယူဖို့ကြံစီနေတာပဲဖြစ်ပါတယ် Steve ကတော့သူ့ကိုယ်ပိုင်ကဘာလေးကိုဝက်မိတ်စာတွေဖြတ်စည်းတော့မှာမို့ငါတို့အိမ်ပြန်ရမှဖြစ်မယ်ဆိုပြီးတော့စူးစမ်းရပါတော့တယ်သူ့ခွေးအကူညီနဲ့ထောင်ထဲကနေထွက်လာပြီးအပြာရောင်ကုဘတုံးလေးကိုလည်းဝက်မေတော်လက်ထဲကနေဖျောင်ပြန်ပေးဆိုပြီးတော့ပြန်ယူလာနိုင်ခဲ့ပါတယ် Steve ကသူ့ရဲ့ခွေးကိုအပြာရောင်ကုဘတုံးလေးထည့်ပေးလိုက်ပြီးတော့ Dennis ငါတို့ဒီမှာအဖမ်းခံခဲ့မယ်မင်းကတော့လက်တွေ့ကဘာတွေကငါအိမ်မှာတွားထားပေးဆိုပြီးတော့အကူညီတောင်းလိုက်ပါတယ် Steve ကတော့ဝက်တရဲ့လက်ထဲမှာ hero ပုံစံနဲ့အဖမ်းခံလိုက်ရပါတယ်သူ့ခွေး Dennis ကလည်း Steve ပြောတဲ့အတိုင်းအသေးချာလိုက်နာပြီးတော့လက်တွေ့ကဘာက Steve အိမ်ရဲ့ကတင်အောက်မှာတွားထားလိုက်ပါတယ်အနောက်ကနေလိုက်လာတဲ့ဝက်တွေကသူ့ခွေးကိုမမိလိုက်ဘဲနဲ့ခွေးကြံခဲ့တဲ့လေပတ်ကိုပဲယူထားလိုက်ပါတယ်အဲ့ဒီလိုနဲ့ကုဘာတုံးကအခွန်ကျွတ်ပြီးတော့ Minecraft ကဘာကိုသွားတဲ့ဂိတ်တကားဟာလည်းပိတ်သွားခဲ့ပါတယ်ဒီလိုနဲ့ Minecraft ကဘာကြီးကလည်းဝက်မိတ်စာတွေလက်ထဲကနေခဏတာအေဂျန်သွားခဲ့တယ်လို့ Dennis ကလည်းလက်တွေ့ကဘာမှာပိတ်မိသွားခဲ့ပါတယ်အဲ့ဒီအချိန်မှာလူကဘာမှာကားအဆုပ်လေးမောင်းနေတဲ့သူကတော့ Garrett ပဲဖြစ်ပါတယ် Garrett က1980ခုနှစ်မှာ Mobile Legends လို့ခေါ်တဲ့ game တစ်ခုရဲ့ Pro Player ကစားသမားတစ်ယောက်ပဲဖြစ်ပါတယ်ပွဲတိုင်း Champion ရပြီးတော့ game ရဲ့ character တွေကိုအမိုက်ပုံးတိုင်းကွက်နဲ့တပ်ပစ်လေးရှိတာကြောင့်အများစုကသူ့ကိုအမိုက်ကောင်ဆိုပြီးတော့ခေါ်လေးရှိပါတယ်အခုလက်ရှိမှာတော့အဲ့ဒီအောင်မြင်မှုကိုအသုံးချပြီး game ဆိုင်လေးတစ်ခုကိုဖွင့်ထားပေမဲ့လာရောက်စော့ကစားတဲ့သူတွေမရှိတဲ့အတွက်ဝင်နေပြီးတော့ခွက်ဆွဲရုံတမဲဖြစ်နေပါတယ်ငှားထားတဲ့ဆိုင်ကိုလည်းလာကမပေးနိုင်တော့တဲ့အတွက်ကြောင့်ပြန်အပ်ရတော့မယ့်အတွက်စာတွေရောက်လာပါတယ်အဲ့ဒါကြောင့်စိတ်ပြက်နဲ့ကားမောင်းထွက်လာရင်ဂိုတောင်ပွဲစားတစ်ယောက်နဲ့စုံခဲ့ပါတယ်ဂိုတောင်ပွဲစားကသူ့အတွက်ဟဲ့လူအရန်မိုက်တဲ့ဂိုတောင်တစ်ခုထဲမှာအရန်ဈေးကြီးတဲ့ဂိမ်းတစ်ခုရှိတယ်ကွာဝယ်ရင်ချမ်းသာမယ်ဆိုပြီးတော့ဂျင်းထဲရောင်းတာကြောင့် Garrett ကအဲ့ဒီကိုတောင်ကိုဝယ်ဖို့ဆုံးဖြတ်လိုက်ပါတယ်အဲ့ဒီဂိမ်းကိုရပြီးရင်တခြားဝယ်ချင်တဲ့သူတွေကိုဈေးကောင်းကောင်းနဲ့ပြန်ရောင်းစားပြီးတထေးကြီး Garrett လုပ်ဖို့အတွက်စီစဉ်ထားတာပေါ့အဲ့ဒါကြောင့်ကိုတောင်ကိုလေးလံဆွဲပွဲမှာ Garrett ကသူ့ရဲ့လက်ကျန်ငွေ$900နဲ့ဝယ်ယူလိုက်ပါတယ်ဒါပေမဲ့သူထင်သားသလိုဂိမ်းဆက်ရှိမနေဘဲနဲ့ဘူးထဲမှာလည်းကလေးကစားစရာအယုတ်တွေနဲ့အပြာရောင်ကုဘတုံးလေးတစ်ခုပဲရှိနေတာကြောင့်ငါ$900တော့သွားပါပြီကွာဆိုပြီးတော့စိတ်ပြက်လက်ပြက်ဖြစ်သွားခဲ့ပါတယ်သူ့အစီအစဉ်တွေပျက်စီးသွားတဲ့အတွက်အကြီးအကျယ်ပောက်ကွဲပြီးတော့ထင်တိုင်းကျဲပါတော့တယ်တစ်ဖက်မှာလည်း Natalie နဲ့ Henry
Henry လို့ခေါ်တဲ့မောင်နှမ2ယောက်ကသူတို့အမေတည်ဆုံးသွားတာကြောင့်သူတို့အမေရဲ့ဆန္ဒအတိုင်း Shacklef လို့ခေါ်တဲ့မြို့လေးကိုပြောင်းလာခဲ့ပါတယ်လမ်းမှာလည်းကားပြတ်နေတဲ့ Garrett ကိုဘာဖြစ်နေရလဲဟာဆိုတဲ့အကြည့်တွေနဲ့တွေ့လိုက်ပါသေးတယ်နေတဲ့အိမ်သားကိုရောက်တော့အင်ချမ်းမြေပွဲစားလုပ်တဲ့ဒွန်နဲ့ဆုံပါတယ်ဒွန်ကပွဲစားအလုပ်မရှိရင်တလိပ်ဆန်တွေကိုမွေးမြူပြီးတော့ပြန်ရောင်းတဲ့အလုပ်ကိုလုပ်ကင်ပါတယ်နတာလီကိုလည်းအာလူးကြော်တွေနဲ့အိမ်တော့ကိုပေးသွားပါသေးတယ်သူ့အမေတည်ဆုံးသွားတဲ့အတွက်ဝမ်းနေကြောင်းလည်းပြောလိုက်ပါသေးတယ်တခုခုလိုရင်လည်းသူ့ကိုဆက်သွယ်ဖို့မှာခဲ့လိုက်ပြီးတော့အိမ်ကိုပြန်သွားပါတယ်နောက်တစ်နေ့မနေ့ရောက်တော့နတာလီကသူ့မောင်လေးအတွက်မနက်စာအဖြစ်ပီဇာတစ်ခုလုပ်ကျွေးခဲ့ပါတယ်ပီဇာကစုပ်ပြတ်တက်နေတာမို့လို့ဟန်နရီကတော့မစားချင်မဲနဲ့ငါ့ကျောင်းကတငယ်ချင်းတွေကိုပဲကျွေးလိုက်မယ်ဆိုပြီးတော့ယူသွားခဲ့ပါတယ်ကျောင်းသွားတဲ့လမ်းမှာ Garrett ရဲ့ဂိမ်းဆိုင်ကိုတွေ့သွားခဲ့တာကြောင့်ကလေးပီပီထုံးစံအတိုင်းဂိမ်းဆိုင်ထဲကိုဝင်သွားပြီးတော့ဟိုဆက်စုဒီဆက်စုလုပ်ပါတယ်ဂိမ်းဆိုင်ထဲမှာတော့ Garrett က Mobile Legends Pro Player ဖြစ်ချင်ရင်ငါရှိမှာတနာရီ$50နဲ့တင်ရင်တင်မတင်ရင် Grandmaster မှာပဲနေရလိမ့်မယ်ဆိုပြီးတော့ promotion တွေဆင်းနေပါတယ်ဟန်နရီကတော့အဲ့ဒါတွေစိတ်ဝင်စားပဲနဲ့ကျောင်းတက်ချိန်နီးနေပြီမို့ကျောင်းကိုပဲဆက်သွားလိုက်ပါတယ်ကျောင်းကိုရောက်တော့ကျောင်းအုပ်ကြီးအခန်းထဲကိုတွားပြီးတော့ကျောင်းအပ်ပါတယ်ကျောင်းအုပ်ဆရာမကြီးကမိဘလည်းမပါဘဲနဲ့တယောက်တည်းလာအပ်တဲ့ဟန်နရီကိုဒီကလေးတတိရှိသားပဲမင်းအဖေဘယ်မှာလဲဆိုပြီးတော့ဖွန်ဆကြောင်ပါတယ်ဒီလိုနဲ့ကျောင်းသားလေးဟန်နရီလည်းပထမဦးဆုံးအတန်းကိုစတက်ကပါတယ်ကျောင်းဆရာကကျောင်းစာမတင်မဲနဲ့မနစ်ကဒရုန်းပြိုင်ပွဲမှာသူရခဲ့တဲ့စုတွေအကြောင်းကျောင်းသားတွေရှိမှလာကြွားနေပါတယ်ဒီနှစ်မှာတော့ငွေကုန်ကြေးကြနေတဲ့ခဲတံတစ်ချောင်းစာရွက်တစ်ရွက်နဲ့ပကြီးဆွဲတင်ပေးပါတယ်ကျောင်းသားတွေအားလုံးကဆရာပြောထားသလိုပန်းသီးနဲ့လိမ်မော်သီးကိုဆွဲကြပေမဲ့ဟန်နရီကတော့အားလုံးနဲ့မတူပဲဒုံးပြန်ပုံကြီးကိုထူးထူးခြားခြားဆွဲခဲ့ပါတယ်ဆရာကတော့သူပြောသလိုမလုပ်တာကိုမကြိုက်တဲ့အတွက်ကြောင့်ဟန်နရီကိုမင်းကိုပန်းသီးပုံဆွဲခိုင်းတာလေဒုံးပြန်ပုံဆွဲရသလားဆိုပြီးတော့အစအနေပြန်ဆွဲခိုင်းပါတယ်ဘေးကလူရန်ကား2ယောက်ကလည်းကျောင်းသားတစ်လေးဟန်နရီကိုဝိုင်းလောင်ကြပါတယ်ဟန်နရီကတော့ငါဆွဲတဲ့ဒုံးပြန်ကိုအပြင်မှာတကယ်ပြန်အောင်လုပ်ပြမယ်ဆိုပြီးတော့ကျောင်းကပစ္စည်းတွေနဲ့လုပ်ပြပါတယ်လူရန်ကား2ယောက်ကဟန်နရီအလုရှုံနေတော့ဝါယာကျိုးတစ်ခုကိုခိုးပြီးတော့ဖြတ်ထားလိုက်ပါတယ်ဟန်နရီကတော့သူဘလောက်တော်ကြောင်တက်တည်ပြဖို့စူးစမ်းပေမဲ့ဒုံးပြန်ကတက်တက်မပြန်မနဲ့သူ့အမအလုလုပ်နေတဲ့အာလူးကျော်စက်ယုံရဲ့ကြော်ညာဆိုင်းဘုတ်ကိုဝုန်းဆိုပြီးတော့တွားမှန်ခဲ့ပါတယ်ပြဿနာတက်တော့မှမို့ကျောင်းဆရာလည်းချက်ချင်းထွက်ပြေးသွားခဲ့ပါတယ်အဲ့ဒါကြောင့်ဟန်နရီကကျောင်းပထမဦးဆုံးတက်တဲ့နေ့မှာပဲကျောင်းထုတ်ခံလိုက်ရပါတယ်သူ့အမနတာလီကိုလည်းဒီကိစ္စကိုမပြောရတဲ့အတွက်ဟန်နရီကဂိမ်းဆိုင်ပိုင်ရှင် Garrett ကိုပဲသူ့ဦးလေးနေရာကနေတရုတ်ဆောင်ပေးဖို့အကူအညီတောင်းပါတယ် Garrett ကမကူညီနိုင်ဘူးလို့ညင်းပေမဲ့ Henry က$26ပေးမယ်ဆိုတာကြောင့်$26အတန်ကြားတော့ဦးလေးလုပ်ပေးမယ်ဆိုပြီးတော့ချက်ချင်းကားမောင်းပြီးရောက်လာပါတယ်ကျောင်းအုပ်ကြီးကလည်းသူတို့မျိုးမှာနာမည်ကြီးခဲ့တဲ့ Mobile Legends player ကြီး Garrett က Henry ရဲ့ဦးလေးဖြစ်နေတဲ့အတွက်Garrett ကြီးကိုဆိုပြီးတော့အံ့ဩသွားခဲ့ပါတယ် Garrett ကလည်းကိစ္စပြီးတော့သူ့ဂိမ်းဆိုင်ကိုပြန်သွားခဲ့ပါတယ် Henry လည်းဂိမ်းဆိုင်ရောက်တော့အပြာရောင်ကူပါတုံးကိုကြည့်နေရင်းနဲ့အညှိုးတွေကိုဖတ်ပြပါတယ်တလင်းကြောက်ခွန်တွေကိုဘယ်တော့မှအပြာရောင်ကူပါတုံးကိုမထည့်ရဘူးထည့်ရင်တိမ်မယ်ဆိုပြီးတော့ဖတ်ပြနေပေမဲ့ Henry ကကူပါတုံးကိုထည့်ပြီးသားဖြစ်နေပါတယ်အဲ့ဒီအခါကူပါတုံးကရွှေရှားလာပြီးတော့တနေရာကိုညွန်ပြနေပါတယ်ကူပါတုံးသွားစီခြင်းတဲ့အတိုင်းလိုက်လာခဲ့တာကြောင့် Henry တို့ကမိုင်းတွင်းနာကိုရောက်လာပါတယ်တစ်ဖက်မှာနတာလီကသူ့မောင်လေးပျောက်သွားတဲ့အတွက်ဒွန်ကိုခေါ်ပြီးတော့လိုက်ရှာနေပါတယ်ဟန်နရီတို့မိုင်းတွင်းထဲဝင်သွားတာကိုတွေ့ပြီးလိုက်သွားရင်းနဲ့ပေါ်တယ်တစ်ခုကြီးကိုတွေ့သွားခဲ့ပါတယ်ကူပါတုံးကလည်းအထဲကိုဆွဲခေါ်နေတဲ့အတွက်ဟန်နရီကအရင်ဆုံး Minecraft World ကိုကြောက်သွားပါတယ်သူ့နောက်ကနေ Garrett နတာလီနဲ့ဒွန်တို့လည်းတမျိုးလုံးရောက်လာခဲ့ပါတယ်သူတို့အတွက်ကတော့ Minecraft World ဟာတခါမှမမြင်ဘူးတဲ့ထူးဆန်းတဲ့ကဘာကြီးဖြစ်နေတာပေါ့အဲ့ဒီအချိန်မှာပဲအပြာရောင်ကူပါတုံးက Minecraft ကဘာထဲကိုပြန်ရောက်လာတာကို What Mero ကချက်ချင်းသိသွားခဲ့ပါတယ်သူက Steve ကိုအတုံးချပြီးတော့ကူပါတုံးကိုပြန်ယူဖို့စူးစမ်းပါတယ် Steve ရဲ့ခွေးလေဘက်ကိုပြပြီးတော့မင်းခွေးကငါးစီမှာရှိနေသေးတယ်မပေးရင်မင်းခွေးကိုခွေးသားဟင်းလှုပ်ရှားမယ်ဆိုပြီးတော့ဂျင်းထည့်ပြီး Steve ကိုအတုံးချပါတယ်တစ်ဖက်မှာလည်း Minecraft 4ရဲ့ညဘက်ကအရန်နေအန်နေရများလာပါတယ် Skeleton တွေကမြားနဲ့လိုက်ပစ်တဲ့အတွက်အသေးအတန်ထွက်ပြေးနေရပါတယ်ပြေးနေရင် Garrett ကမြောင်းနဲ့ကျသွားသလို Henry ကလည်းတစ်ပင်နဲ့တိုက်မိပါတယ်ညဘက်မှာ Creeper တကောင်ရောက်လာပြီးတော့ Garrett ကလာစမ်းဆိုပြီးတော့တစ်ချက်ထိုးလိုက်တာကြောင့်ဖုံးတိုင်းဆိုပြီးတော့ပောက်ကွဲသွားပါတယ်အားလုံးဇွန်မီတွေဝိုင်းခံနေရတဲ့အချိန်မှာ Steve ကရောက်လာပြီးကယ်တင်လိုက်ပါတယ်မနက်လင်းတော့ဇွန်မီတွေကနေပူထဲမှာမီးလောင်ကုန်ပါတယ်ဗျ Steve ကကူပါတုံးကိုပြန်တောင်းပေမဲ့ Henry တို့ကငါတို့အိမ်ပြန်ရအောင်မပေးဘူးဆိုပြီးတော့ညင်းကြပါတယ် Steve ကဒီနေရာကနေထွက်ပြေးဖို့ဆိုရင်တလင်းကြောက်ကုန်မပါရင်လက်တွေ့ကဘာကိုပြန်လို့မရဘူးလို့ရှင်းပြပါတယ်တလင်းကြောက်ခုံကိုပြန်ရှာဖို့အတွက်အန်ဒီရများတဲ့ရဲတိုက်ကြီးကိုတွားရမှာဖြစ်ပါတယ်အဲ့ဒီမတိုင်ခင်လိုအပ်တာတွေကိုယူဖို့ villager ရွာကိုတွားကြပါတယ်ရွာမှာနှာခေါင်းကြီးကြီးနဲ့ရွာသားတွေနဲ့ Iron Golem ကိုတွေ့ရပါတယ် Steve က Minecraft 4ရဲ့အကောင်းဆုံးကြက်ကြော်ဆိုင်မှာကြက်ကြော်ကျွေးပါတယ် Garrett ကဟန်ဆောင်ပြီးတော့ငါကပူလဲစားနိုင်တယ်ကွာဆိုပြီးတော့ lava ကြက်ကြော်ကိုအေးမခံမဲနဲ့စားလိုက်တာကြောင့်အရန်ပူပြီးတော့ရှာကျက်သွားရကနေမျက်ရည်တွေပါကျလာပါတယ် One Mero က Steve တို့ကိုဖမ်းဖို့သူ့ရဲ့အတော်ဆုံးစစ်တီတော်တွေကိုဆေလွတ်လိုက်ပါတယ်ရွာထဲမှာလမ်းလျှောက်နေရင်းနဲ့ Steve ကလက်နက်လုံးပုံတွေကို Garrett တို့ကိုတင်ပေးနေပါတယ် Henry ကလည်းသူနီးသူဟန်တဲ့ပစ္စည်းတွေကိုလုပ်ပြပါတယ် Garrett ကတော့ယတနာတွေရှိတဲ့နေရာကို Steve ကိုအကြက်ကင်ပြီးတော့တွားခိုင်းပါတယ်အဲ့ဒီအချိန်မှာ What မိတ်စာတွေရောက်လာပြီးတော့တိုက်ခိုက်ကြပါတယ် Steve ကသူ့မိတ်ဆွေဟောင်း What မိတ်စာတွေနဲ့တိုက်ခိုက်ရမှာကိုစိတ်မကောင်းဖြစ်နေပါတယ်တိုက်ပွဲကြားမှာ Garrett က Steve ကိုမတော်တဆရိုက်မိပြီး Steve မေးလဲသွားပါတယ်
အားလုံးအသေးအတန်ထွက်ပြေးကြပြီးတော့တောင်ပေါ်ရောက်တော့ပြေးလမ်းမရှိပဲဖြစ်သွားခဲ့ပါတယ်။အဲ့ဒီအချိန်မှာတောင်ပန်တွေကိုအတုံးချပြီးတော့ Steve ကကြောက်သေးကိုအားလုံးခုန်ချကလွတ်မြောက်သွားအောင်စူးစမ်းပေးခဲ့ပါတယ်။သူတို့တွေခရီးဆိုင်ရင်းနဲ့ရဲတိုက်ထဲကိုရောက်လာခဲ့ပါတယ်။ရဲတိုက်က3လွှာရှိပြီးတော့အစင်စင်ဖြတ်ကျော်အောင်ပါပါ။တတိယအလွှာမှာသူတို့လိုချင်တဲ့တလင်းကြောက်ခုံရှိပါတယ်။အဲ့ဒီမှာအန်တာမန်ကြီးနဲ့ထိတ်တိုက်တွေ့ရပေမဲ့ Henry ကအုံနောက်တုံးပြီးတော့တိုက်ခိုက်လိုက်တာကြောင့်အန်တာဖရဲကိုရရှိသွားပါတယ်။နောက်ဆုံးမှာဝက်မေတော်ကိုယ်တိုင်ရောက်လာပြီးတော့ကူဘာတုံးကိုလူယူသွားက Minecraft ကဘာကြီးတစ်ခုလုံးကိုအမောင်ချဖို့ကြိုးစားပါတယ်။ Minecraft ကဘာကြီးတစ်ခုလုံးအမောင်ကျသွားပြီးတော့ Monster တွေအုပ်လိုက်ကြီးထွက်လာပါတယ်။ Henry တို့အဖွဲ့တဲ့လက်နက်တွေအဆင့်မြင့်ပြီးတော့ပြန်လည်တိုက်ခိုက်ကြပါတယ်။ Henry က Iron Golem တွေကိုအမြန်ပြေးနိုင်တဲ့ဖက်နှက်တွေတက်ပေးပြီးတော့အမိုက်စားစစ်တပ်ကြီးလှုပ်လိုက်ပါတယ်။နောက်ဆုံးတိုက်ပွဲမှာ Garrett ကမီးပုံးပြန်နဲ့ပြန်လာပြီးတော့အားလုံးကိုကယ်တင်လိုက်ပါတယ်။ပေါ်တယ်လည်းပျက်စီးသွားပြီးတော့ကူဘာတုံးကိုလည်းပြန်ရလာခဲ့ပါတယ်။ဝက်မေတော်ကြီးလည်းကြာဆုံးသွားပြီးတော့ကိစ္စတွေအားလုံးပြီးသွားတဲ့အခါမှာ Steve ကိုနှုတ်ဆက်ပြီးအားလုံးကလက်တွေ့ကဘာကိုပေါ်တယ်ကနေတဆင့်ပြန်သွားကြပါတယ်။ Steve ကလည်းအားလုံးနဲ့အတူလက်တွေ့ကဘာတွေကိုခဏပြန်လိုက်ခဲ့ပါတယ်။လက်တွေ့ကဘာမှာ Garrett ကသူ့ဂိမ်းဆိုင်မှာ Bloss Battle လို့ခေါ်တဲ့ဂိမ်းကိုတီထွင်လိုက်ရကနေအရန်နာမည်ကြီးသွားပြီးတော့တထေးကြီးဖြစ်သွားခဲ့ပါတယ်။ဒွန်ကလည်းအနားယူပြီးတော့ပါတီတွေလုပ်ပါတယ်။နထာလီကတော့ကိုခံပညာသင်တန်းကျောင်းကိုဖွင့်ပြီးတော့ Henry ကသူတီထွင်ထားတဲ့ဒုံးပြန်တဲ့ကျောင်းကိုခက်မိုက်မိုက်တွားရောက်ခဲ့ပါတယ်။ Steve ကလည်းသူနေခဲ့ဘူးတဲ့အိမ်အဟောင်းစီကိုပြန်သွားပြီးတော့အဲ့ဒီအိမ်မှာနေနေတဲ့ Alice ဆိုတဲ့ main ကလေးနဲ့တွေ့ဆုံကဇလန်းကတော့ပြီးသွားပါတယ်ဗျ။